ဧကဘုံမြို့နယ်ကျန်းတန်းကွင်းကျေးရွာအုပ်စုတွေကလယ်သမားတွေဟာလယ်ယာဉ်မြေလုတ်ပိုင်ခွင့်ပုံစံခုနှစ်နဲ့စိုက်ပျိုးစိတ်ချင်းဝင်ရရှိဖို့မျှော်လင့်နေကြပါတယ်။ခွန်မတ်တာကတင်ဆက်ပေးထားပါတယ်ခင်ဗျာ။ကျန်းတန်းကွင်းကျေးရွာအုပ်စုကလယ်သမားတွေဟာလယ်ယာဉ်မြေလုတ်ကန်ခွင့်ပုံစံခုနှစ်ရရှိထားပေမဲ့စိုက်ပျိုးရေးပန်ကနေစိုက်ပျိုးစိတ်ချင်းဝင်မရရှိဘူးလို့ပြောပါတယ်။ပုံစံခုနှစ်ရရှိထားပြီးနောက်စက်ပြိုစိတ်ချင်းွေရရှိဖို့တက်ဆိုင်ရာတာဝန်ရှိသူတွေကိုတင်ပြတောင်းဆိုတာတွေရှိပေမဲ့တစုံတရာဖြည့်ရှင်းပေးတာတွေမရှိသေးဘူးလို့လည်းပြောပါတယ်။တောင်းသူကတကယ်ဣတိယာဧကတကယ်မှန်ကန်မာရဲ့နဲ့ဟိုပုံစံခွန်းလဲရပြီ။ဒါဟိုနိုင်ငံတော်အစိုးရဟိုအတိမတ်မပြူဆိုတော့စိတ်ထက်လည်းမကောင်းဘူး။ဒါဟိုမဖြစ်တဲ့နဲ့ဟာတယ်။ဒါတွေကတကယ်ကြောက်လို့တောင်းသူတွေကနစ်နာတယ်။ကျွန်တော်တို့နေရာတွေကရေကြီးရင်သေးတယ်၊ပြန်ဆိုင်တယ်၊စိုက်ပျိုးစိတ်ကမလုံလောက်ဘူး။ဒီကြကျွန်တော်တို့ကစိုက်ပျိုးရေးကိုလိုချင်တယ်။စိုက်ပံကတော့စိုက်ပျိုးခြင်းတွေမှာကြေးရွာစိုက်ပျိုးရေးချင်းငွေစစ်စစ်ရေးကော်မတီကနေထောက်ခံပြီးမြို့နယ်စိုက်ပံကိုလယ်ယာဉ်လုတ်ကန်ခွင့်ပုံစံခုနှစ်မူရင်းတင်ပြီးထုတ်ချီးကြတာပါ။ကျန်တန်းကွင်းကြေးရွာအုပ်စုကလယ်ယာဉ်လုတ်ကန်ခွင့်ပုံစံခုနှစ်ရရှိထားသူတိုင်းချင်းငွေရရှိပြီးအခုတော့လက်သမားတချို့ကမရရှိကြတာဖြစ်ပါတယ်။အဲ့ဒီအချိန်မှာမြေစင်းကပုံစံကများထုတ်ဝေပြီးကြေးရွာအုပ်ချုပ်ရေးမှုကဟိုကမြေကြီးများကိုအတိအပြုထောက်ခံခြင်းမပေးတဲ့အတွက်ကျွန်တော်တို့တောင်သူတွေစိုက်ပျိုးစရိတ်မရရှိခဲ့ပါကျွန်တော်တို့မှာတစ်ခါနှစ်ခါအဲ့ဒါပြန်စိုက်စရိတ်တွေနဲ့ကုန်ကျမှုဝန်ဆောင်မှုတွေရှိပါတယ်အဲ့ဒါဝန်ဆောင်မှုရှိနေတဲ့တောင်သူတွေအတွက်စိုက်ပျိုးစရိတ်ရအောင်တိုင်းဒေသကြီးအစိုးရအနေနဲ့အများဆုံးဆောင်ရွက်ပေးစေချင်ပါတယ်မနေ့ကစိုက်ပျိုးချိန်မှာအင်ကပူမြို့နယ်ထက်ကစပားစိုက်တောင်သူရှိတဲ့ကျေးရွာအုပ်စု90ကစိုက်ပျိုးဧရိယာဧက9800ကျော်ကိုတဧကတသိန်းခွဲနှုန်းနဲ့ထုတ်ချထားတာပါအခုနှစ်2018အတွက်စိုက်ပံကတောင်သူတွေကိုထုတ်ချဖို့9900ကျော်ရထားတာရှိပေမဲ့ရန်ပုံငွေရရှိတဲ့အပေါ်မှာမူတည်ပြီးဧရိယာဧက9300ကျော်အတွက်တဧကတသိန်းနှုန်းနဲ့ထုတ်ချဖို့ရှိနေပါတယ်။တကယ်တမ်းပြောရရင်တော့တောင်သူတယောက်ကတော့သူစီးမြင်းနဲ့စီးကန်းနဲ့ရည်တဲ့တောင်သူတွေကိုကျွန်တော်တို့ဘာဝဲရတော့ဘာဟုတ်ပေါ့ငွေထုတ်ချပေးလျက်ရှိပါတယ်။ဥပမာပြောရရင်တော့တောင်သူတယောက်ငွေထုတ်ချဖို့ဆိုရင်သူကဟာလာအသက်18နှစ်ပြည့်ပြီးအိုးဝဲစားအိမ်တော်ဦးစီးဖြစ်ရမယ်။ကြည့်ရအောင်သူနေထိုင်တဲ့ကြေးရွာအုပ်စုထဲမှာအမြဲနေထိုင်တဲ့လူဖြစ်ရမယ်။သူ့ရဲ့နာမည်နဲ့အမည်ပေါက်တဲ့ပုံစံခွန်ရထားပြီးဖြစ်ရမယ်။ပြီးတော့မှအဲ့ရတဲ့ကိုကပုံစံခွန်ရတာတော့မှန်တယ်ပေါ့။ဒါပေမဲ့အဲ့ရတဲ့မြေအေးဒီရမှာဟလာအခုမှမိုးစဘာချိမယ်ဆိုရင်တော့မိုးစဘာအမှန်တကယ်စိုက်ပျိုးလုပ်ကင်တဲ့လူဖြစ်ရမယ်။ဟလာဆောင်းမှာပဲစိုက်မယ်ဆိုရင်လည်းပဲစိုက်ပျိုးအမှန်တကယ်စိုက်ပျိုးလုပ်ကင်ပြီးတော့စီမံကိန်းဝင်ဒါတီးနှံကိုစိုက်ပျိုးလုပ်ကင်တဲ့တောင်သူဖြစ်ရင်တော့ကျွန်တော်တို့ကစီစစ်ပြီးတော့ခုနစီမင်းနေတဲ့ကန့်ညင်တော့စီစစ်ပြီးထုတ်ချေးပေးလျက်ရှိတယ်။အင်ကပူမြို့နယ်အတွင်းမှာ2016ခုနှစ်ကထုတ်ချထားတဲ့ချင်းငွေကိုပြန်ဆရမှာ95ရခိုင်နှုန်းသာပေးသွင်းနိုင်ပါတယ်။2019ခုနှစ်အတွက်တော့စက်တင်ဘာလနောက်ဆုံးထားပြီးတင်ပြတဲ့တောင်သူတွေကိုစစ်စစ်ပြီးစက်ပြိုရေးပန်းကနေချင်းငွေတွေကိုထုတ်ချပေးမှာဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။